အားလုံးပဲမင်္ဂလာပါရှင်။နေ့စဉ်ဗုဒ္ဓတကျညာစွာရှာဖွေတက်ဆက်ပေးနေတဲ့ ရေကန်တွေအင်အိုင်တွေကဒီနေ့ခေတ်မှာကမ္ဘာလက်ခီးသွားတဲ့အတွက်ဆယ်ဝင်စားစရာနေရာတစ်ခုဖြစ်နေပါပြီ။တချို့ရေကန်တွေကငန်းနဲ့တချို့တွေကတန်နဲ့တချို့တွေကကြီးပြီးတချို့တွေကသေးကြတယ်။တချို့ရေကန်တွေအင်အိုင်တွေကထူးခြားတဲ့သွေးမြေလက္ခဏာတွေရှိကြပါတယ်။ဒီလိုထူးခြားတဲ့သွေးမြေတွေကပဲလူတွေကိုပိုပြီးတော့ဆွဲဆောင်မှုရှိနေတာပါ။ဒီနေ့ကမ္ဘာအထူးဆန်းဆုံးရေကန်တွေအကြောင်းကိုပြောပြပေးသားမှာပ
Dominica Nanganga, Papa Sunida, Ye Kay Maro, Ye Tango Bo, a Jambase and Obabu. Ye Kanega Yuiga, Blotty Putle, so ye Papa Sureti Babe. Ye Kan Lemontasai, Ye Kan Sanarika, Abu Yobare, Tabe Me, Abu Jenga, 80 to 90 degrees, Sinigre Tama, Shibare. Ye Kan and Ye Abu Jenga, Dangalo Rom, Miyane Mabu. D Ye Kanziga, Miyang Lushamu Jump Pipola, Ye Kan Pipare. နံပါတ်1လကူနာကိုရာတာဒေ2000နဲ့လကူနာကိုရာတာရေကန်ကပိုလီဗီးယားနိုင်ငံမှာတည်ရှိပြီးရေကန်တစ်ခုလုံးတွင်းနီယောင်းဖလွမ်းနေပါတယ်ဒါကကမ္ဘာပေါ်မှာရှပ်ပါတဲ့ဖြစ်ရက်တစ်ခုပဲဖြစ်ပါတယ်နံပါတ်3လိတ်ဖိုက်ကယ်ကမ္ဘာတက်တန်အရင်ဆုံးနဲ့အနှံ့ဆိုင်ဆုံးရေကန်ဖြစ်တဲ့ဒီရေကန်ဟာရုရှားနိုင်ငံမှာတည်ရှိပါတယ် ရေကန်ကြီးရဲ့တက်တန်ကနှစ်ပေါင်း25,000လောက်ရှိနေပါပြီ။ကမ္ဘာပေါ်ကရေကောင်းရေတန်တွေရဲ့20%ကနေတော့ဒီရေကန်ကြီးမှာတည်ရှိပါတယ်။ကန်ထဲမှာရှိရဲ့ဇီဝမျိုးစိတ်ပေါင်း1900ကျော်အနက်သုံးပုံနှစ်ပုံဟာကမ္ဘာပေါ်ကအခြားဘယ်နေရာမှမရှိနိုင်တဲ့မျိုးစိတ်တွေဖြစ်ပါတယ်။1900ကိုးသတ်ချောက်ခုနှစ်မှာတော့ဒီရေကန်ကြီးကိုယူနက်စကိုကကမ္ဘာယဉ်ကျေးမှုအမွေးအနှစ်နေရာအဖြစ်ကြေညာခဲ
ကဘာပေါ်ကရေကန်တွေထဲမှာစားတဲ့အများဆုံးပါဝင်ပြီးအနက်ဆိုင်ဆုံးရေကန်လေးဖြစ်ပါတယ်။ဘက်တရီဆန်မှာရှင်တန်လို့မရတဲ့ကံမှာပင်လယ်တီတွေကိုဆင်းလိုက်ရင်နှူးကရေပေါ်မှာဘောလောပေါ်နေပါတယ်။ရေကူးပေါ်လည်းခက်ခဲပါတယ်။ရခုဖော်ပြပေးလိုက်တာကကဘာထူဆန်းဆုံးရေကန်တွေကြောင့်ပဲဖြစ်ပါတယ်။နောက်ထပ်ဘလို့ထူကြတဲ့အရာတွေကိုတိဆက်ပေးမယ်တည်ချင်ရင်ညီမတို့ရဲ့ page ကို